ရှင်မရွတ်မျိုးမိုးကုဓမ္မဤကန္နာကကမ္မထာရစရိယဆရာတော်ဥဒ္ဓမတာရ15ရက်16လ98ခုနှစ်နန်းပိုင်းရှင်မရွတ်မျိုးမိုးကုဓမ္မဤတာဓမ္မအရဟောကြားတော်မူသောခန္ဓာပရိစ္ဆေသမုပ္ပါဒံတရားတော်တိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးဒီကိုယ်တိုင်ကြင်ကြံကျူးစားလို့လမ်းခီဆုံးပြီးပါမှအရေးတူပါတဲ့လမ်းကျင်တိုင်းဘုန်းကြီးတို့နဲ့တကွာဘုန်းကြီးတို့တရားဓမ္မဤခန္ဓာဉာဏ်ရောက်သိစာဆိုင်အောင်ဆုံးမသွားတဲ့ကျေးဇူးတော်ရှင်မုန်းကုန်ဆရာတော်ဘုရားကြီးရဲ့ဥပနိဒယဥထိတ်သာ၍ငန်းနှစ်ပိုင်းမှာကျေးဇူးပြုနေကြဖြစ်တဲ့ဤပရိစ္ဆသမုပ္ပါဒံတာခန္ဓာဆက်ဓမ္မဆက်လေဘုံထွက်ပုံကျေးဇူးပြုပါလိမ့်မယ်ဒီနေ့ဝတ်သုံးပါဆိုတာမရှိဘူးလားရှိတယ်အဝိဇ္ဇာကတခြားလားကိလေသာဝက်လားကိလေသာဝက်ကဘယ်နှပါတော့အဝိဇ္ဇာဖြင့်သူနဲ့တွဲရဲ့တဏှာဥပါဒါမပါဘူးလားကိလေသာဝက်သုံးပါဆိုတာအဝိဇ္ဇာတဏှာဥပါဒါကိုဆိုလိုတယ်နော်ဒါဖြင့်ကိလေသာဝက်ရှိတော့အဝိဇ္ဇာပြည့်စရာသင်္ခါရဆိုတာတခြားလားကာမဝက်လားကမ္မဝဏ္ဏပါကအတိတ်ကပြုလုပ်တာကသင်္ခါရပြည့်စုံပါမှာပြုလုပ်တာကကမ္မဘဝဒါဖြင့်လွန်ခဲ့တဲ့အတိတ်ဘဝကဈေးညံမြေလုံးပေါ်မှာကိလေသာတင်းသလားမဖုံးလားဖုံးတာလားဖုံးတာတော့ဘုန်းကြီးတို့တရားဓမ္မတွေနိဗ္ဗာန်ရောက်ကြောင်းအလုံးလုံးတာလားခန္ဓာရာကြောင်းအလုံးကျူးစားတာလားဒါဖြင့်လို့လဲဆိုတော့ဒုက္ခိအညာဏံဆိုတော့ဒီအဝိဇ္ဇာကဒုက္ခသစ္စာမသိတော့ဒီကွမ်းတော့အဝိဇ္ဇာအုပ်ချုပ်တော့ဉာဏ်မျက်လုံးပေါ်မှာကိလေသာတင်းသလားဖုံးတဲ့အတွက်လူချမ်းသာနတ်ချမ်းသာကြိုက်ပြီးလုပ်တာတခြားလားကမ္မဝက်လားအဲဒါနဲ့သူတဲ့တန်းတဲ့အချိန်မှာသစ္စာသိမှုရှိထားกว่าလူမှုတမ်းမှုနောက်ထားဆိုတာအဝိဇ္ဇာပစ္စယသင်္ခါရဖြစ်မှာဆိုလို့နော်ဒီသစ္စာသိမှုရှိထားတော့သိဟုတ်လားဒုက္ခဉာဏ်ံဆိုတော့အဝိဇ္ဇာလားဝိဇ္ဇာလားအဝိဇ္ဇာဖြစ်သွားတော့အဝိဇ္ဇာကိလေသာဝေချုပ်တော့ဒီကမ္မဝက်ကမသိဘူးလားသိပါပါဘူး။ကမ္မဝက်သိသွားတော့ဘုန်းကြီးတို့တရားဓမ္မတွေကိလေသာဝေကမ္မဝက်တော့တခြားလားသမှုရသစ္စာလားသိပါပါဘူး။ဟောအဝိဇ္ဇာချုပ်သင်္ခါရချုပ်သွားတော့ဝိဝတ္တဒါနဝိဝတ္တသီလကြတော့သမှုရသစ္စာလားမက္ကသစ္စာလားသိပါပါဘူး။ဟောဒါကြောင့်လူမှုတမ်းမှုနောက်ထသစ္စာသိမှုရှိတာဆိုတာပရိစ္ဆသမုပ္ပါဒ်ပြလိုက်မှာပူရှင်းဘုံညာလေးရသွားတော့ကုသိုလ်မာနညပုံညာကုသိုလ်ကောင်းမှုကိုညာဒုက္ခလူနာနိဗ္ဗာန်သုံးတန်သောချမ်းသာကိုဇနိတိပေးစွမ်း၏လို့ဘုရားဟောတာ။ငါတိစ္ဆာကြည့်တဲ့ပုဂ္ဂိုလ်ကလူချမ်းသာနာချမ်းသာကြိုက်မှလားနိဗ္ဗာန်ချမ်းသာကြိုက်မှလား။ဒီတိစ္ဆာမသိတဲ့ပုဂ္ဂိုလ်ကတော့လူနာနိဗ္ဗာန်သုံးတန်သောချမ်းသာမှာလူချမ်းသာနာချမ်းသာတာသူသိတယ်နိဗ္ဗာန်ချမ်းသာကြတော့သူသိခွင့်ရရလား။ဒါဖြင့်လွန်ခဲ့တဲ့အတိတ်ဘဝကဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေကိလေသာဝေကာမဝေသမုဒယသစ္စာလောက်ခဲ့တော့သူအကျိုးပေးဖြစ်တဲ့သင်္ခါရပစ္စယဝိညာဏဆိုတော့ဟောဒီခန္ဓာ၅ပါးနာယုတ်တလာရဏဖသဝေနာတပေါင်းနဲ့ဖြစ်တယ်လို့ယူဒါဖြစ်ရင်အကျိုးပေးရတဲ့ခန္ဓာ၅ပါးကတခြားလားဒုက္ခသစ္စာလားဟောကိလေသာဝေကာမဝေကဒီတောင်းလို့ဝိပါကဝေအကျိုးပေးခန္ဓာ၅ပါးဒုက္ခသစ္စာရတယ်လို့ဒီအကြောင်းနဲ့ဒီအကျိုးရှင်းလိုက်တော့အကြောင်းကိလေသာဝေကမ္မဝေပေါ်မှာရှင်းတော့တခြားသေးတာလားဝိဇိကိစ္စသေးတာလားဒီအကျိုးပြီးဝိပါကဝေခန္ဓာထဲမှာလူနာမြမပုဂ္ဂိုလ်သတ္တဝါမရှိဘဲနဲ့ဒီဝိဉာဉ်နဲ့ခန္ဓာကြီးရတာပဲလို့ပိုင်ပိုင်နိုင်နိုင်ဒုက္ခသစ္စာသဘောသိသွားတော့တခြားသေးတာလားသက်္ကာရဒိဋ္ဌိသေးတာလားဒီအကြောင်းကိလေသာဝေကမ္မဝေဒီအကျိုးပြီးဝိပါကဝေခန္ဓာထဲကိုအထည်သဘောနဲ့လိုက်ကြလားဒီမလိုက်တာကြည့်တော့သတ္တရဒိဋ္ဌိမရှိဘူးလားသို့တော့အထေသဘောတော့မလိုက်냐ဆိုလဲတတိသဘောကတော့ခြေစူးမပြူဘူးလားဒီတတိသဘောခြေစူးပြူလို့အကြောင်းအကျိုးဆက်ပုံပြီးတော့လဲပြတ်သွားတယ်ဆိုတော့အုပ်ခြေရအယူယူလို့ရသေးလားခိုင်းဝစ်တင်နေတဲ့ထက်ကဝစ်ကျွတ်တာနဲ့ဝစ်ထဲပျော်တာနဲ့ဟောဒီမှာဝေနာပစ္စယဟမ်တစ္ဆာမသိရင်တို့တို့ဝစ်တင်တာကိုဝစ်တင်မှမသိတဲ့အတွက်အာလူချမ်းသာဖြစ်နတ်ချမ်းသာဖြစ်နဲ့ပြောတာဒီကိလေသာဝေပြန်မလာဘူးလားမသိလို့လားမသိလို့လားဒ
ဒါဖြင့်တဏှဥပါဒံနဲ့မှာအဝိဇ္ဇာမပါဘူးလားပါဒါဖြင့်ကိလေသာဝိပြန်လာလို့ရှိရင်ဖြင့်ကမ္မဝိမလုပ်ဘူးလားဒါဖြင့်ကိလေသာဝိကမ္မဝိဒီတခြားလားသမှုရိယသစ္စာလားသမှုရိယဒါဖြင့်အကျိုးပြီးဝိပါကဝိ၈ပါးဆိုတာကဝิญญေနာယုသလယရဏသစ္စာဝေဒနာဇာတိဇာမရဏဥပတ္တိဘဝဘာသစ္စာလဲဒါဖြင့်ဝတ်လည်ခြင်းပါလေဆိုပြီးဝတ်ထည့်ပြောတဲ့ပုဂ္ဂိုလ်ကဝတ်ကျွတ်ခြင်းမမလားမကျွတ်ခြင်းဘူးနော်အဲဒီတော့ဘုန်းကြီးတို့တရားဓမ္မတွေဝတ်တင်တာဒီမှာဝတ်ကျွတ်ခြင်းမဒါကြောင့်ကိုယ်ပရိစ္ဆာသမုပ္ပါကိုယ်သိတော့ကိုယ်အဖြစ်ဆိုးကိုယ်သိတဲ့အတွက်အဖြစ်ဆိုးနဲ့နေခြင်းမလားအဖြစ်ကောင်းကိုပြောင်းခြင်းမလားဒီအဖြစ်ကောင်းကိုပြောင်းခြင်းရင်ဖြင့်သစ္စာသိမှကိလေသာဝတ်ချုပ်မှကိလေသာဝေချုံမှာကာမဝေသိမှာကာမဝေသိမှာအကျိုးပြီးဝိပါကဝေကျွတ်သွားပြီးတော့ဝိထဲကကဝိသင်နာတိဘူးဆိုတာကတော့ဖြင့်ဘုန်းကြီးတို့တရားဓမ္မတွေပရိစ္ဆာသမုပ္ပါဆက်လန်းလိုက်ရမှာလားဖြတ်လန်းကျူစားရမှာလားဒီအကျိုးပြီးဝိပါကဝေထဲကကာယတစ်ခုကိုဝိသင်နဲ့ဆိုတာဖြစ်လိုက်ပြက်လိုက်ဆိုတာဘယ်သူသားလို့ရလုံတန်ဒီဖြစ်လိုက်ပြက်လိုက်ဆိုတာဘယ်သူမှဘုရားကြီးခြင်းကတဲမုံမြပွင့်သွားတယ်ဘုရားကြီးတကုရှင်ကြီးတွေကမဖြစ်နဲ့กว่าမပြက်နဲ့กว่าလို့အမိန်ပေးလို့ရရတယ်ဟေးဒါကြောင့်ဝိပါကဝိဆိုတာဖြစ်ချင်းပြက်ချင်းရှိနေတဲ့သဘောကိုဝိသက်နေတာဟိအဲ့ဒီဝိသက်နာသိတဲ့ပုဂ္ဂိုလ်ကတော့ဝိကျွတ်ခြင်းနဲ့မဲ့လို့ကြိုးစားတာပေါ့ဝိသက်နာမသိတဲ့ပုဂ္ဂိုလ်ကတော့ဝတ်ထဲပြောတာပေါ့မလားဘုရားနဲ့သူကြီးနဲ့ဇီဝနဲ့ဥစ္စာနဲ့ယရနာနဲ့ပြောနေတာအကိုင်းတခြားလားဝတ်ထည့်ပြောနေတာလားအဲစဉ်းစားကိုပရိစ္ဆာသမုပ္ပါကိုမသိရင်ခင်ဗျားတို့ဝိဘဝဒူဒူနဲ့နိဗ္ဗာန်ရပါလိမ့်ဘုရားရှိဘယ်လိုဆူတောင်းကြတော့လဲဆူတောင်းမပြေတာကကိုကိုယ်တိုင်ကဝတ်ထည့်ပြောနေတာဟုတ်ဝတ်ထည့်ပြောနေတော့ဝတ်ကျွတ်တဲ့အလုပ်မဲ့အလုပ်မလုပ်ဘဲနဲ့တော့ဝတ်ကျွတ်ပါမလားဘုရားဝတ်ထဲပြောတာကိုရှင်းရှင်းပြောတော့ပုံရိုင်းရိုင်းပြောတယ်လို့မယူနဲ့ကိုယ်ဒီထဲကလောက်ကလေးတွေပဲနေရာပြောတော့ဒိုင်းဒီထဲကကိုကြည်ဝင်းတို့ဒေါက်တာသေးတို့ကလေကရုဏာထားပြီးတော့ဒီကိုယ်ဒီထဲကလောက်ကလေးကိုဆဲပြီးရေးဆေးပြီးနတ်လာရင်နဲ့ထားရင်ကြိုက်ကြလားဘယ်နေရာပြန်ရင်ဟောရှင်းနေများတော်တော်ဆိုးတယ်လောက်ပဲရှင်နေငူလည်းကိုဆဲစခန်းတွင်မှာကိလေသာချေကြောတဲ့အလုပ်မအောင်မြင်ရင်ဖန်ဆက်ပြီးရှင်းပါလားပြန်ပါလားနော်ဆက်ပြီးရှင်းပါလားပြန်ပါလားအရှင်ဘုရားဒီမှာမရှင်းနိုင်လားအင်းကြရင်တော့တပည့်တို့လုံးပါမပြောတာညာစကားကိုကြကောင်ပြောတာတကယ်ဝိမစင်သေးရင်ဒီမှာဆေးဘုန်းကြီးကျွေးထားမယ်ဘယ်လိုလဲမမင်းနေတာမှသွားတယ်ထင်တယ်တောင်းမှန်ရမလို့ဖြစ်ရင်စဉ်းစားဟိုဆရာတော်ပြေးတာဘုရားပြေးတဲ့ဥမာအတိုင်းပြေးတာသူတို့ကဝတ်ထည့်နေရမှာကြိုက်တာစဉ်းစားစဉ်းစားဝတ်တဲ့နေရတာကြိုက်တာဝတ်တဲ့နဲ့ခန္ဓာကြီးဖြစ်လိုက်ပြလိုက်ကစိတ်ကူးချိန်မရတဲ့ဖြစ်ပြစိတ်ကူးလို့မပြောင်းတဲ့ဖြစ်ပြခဏခဏမွေးခဏခဏသေးနေရတာစိတ်တယ်ဆိုတာကိုမွေးတာလေပြက်တယ်ဆိုတာကိုသေးတာကိုမွေးပြီးကိုသေးတာမြင်တဲ့ဝိပဿနာမဲ့ကျင်းရင်တော့လောကုတ္တရာမဲ့ရပါပဲဒါဝတ်တဲ့နာမသိတော့ဝတ်တဲ့ပြောတော့ဝတ်ကြအောင်ဟုတ်လားမရှိတိုက်တဲ့ဘုရားနဲ့ခြင်းကသမှုပွင့်သွားပြီတို့တို့မနဲ့ကြောင်ကြံခဲ့တဲ့တုန်းကမင်းဝတ်ထည့်ပြောနေတာ ਉਹ ဘုရားတော်ကတော့မင်းကြီးစင်းနဲ့ကိလေသာအညစ်ကြီးတွေချေကျော့ပြီးချေကျော့ပြီးလို့လက်ခံတဲ့ဘုရားတဆူတဆူမှာ24ဆင့်ရှိကုဋေ80ဘူဇေတသိန်းနဲ့နဲရမှုကြောတောင်းဝင်တာပြီးတော့ပွင့်သွားတဲ့ဘုရားတွေလည်းခင်းကတန်းမှုအများဆုံးတော့အဆူရေလို့မရဘူးဘယ်နဲ့ကြောင်တို့ကြံခဲ့တဲ့တုန်းကခုပြစ်ဆုံးမှနေရတာတိုင်းမဲ့နဲ့နေရတာနဲ့ကိလေသာနဲ့နေရတာဘယ်နေရာပြောတော့ဟာက
ိဋ္ဌာနဲ့နေရတာပြောတာဘုရားတောင်ထဲနေရရင်ရောင်ဆောက်ကြည့်အမေသားနဲ့သမီးနဲ့ပြည့်ပြည့်စုံစုံနေရရင်အမေစီစီကားကတိုက်တိုက်ဝင်ဝင်နဲ့နေရရင်ပြောတယ်ဒါပြောရပြောတဲ့ပုဂ္ဂိုလ်ကတခြားကြောင့်ပြောရတာကိလေသာရှိလို့ပြောတာလားဒါဖြင့်ဘုရားစီစီနဲ့လွှဲရတာတခြားကြောင့်လားကိလေသာနဲ့အဖို့လုံးပြီလို့လားအဲကိလေသာနဲ့အဖို့လုံးတဲ့ဆိုတာအတိတ်ကသုတိဆိုပြီးတော့ဟောပရိသေနေရဆိုပရိသေစိတ်ကတင့်နေဆိုချုပ်ပါဘဝနိကန်ဒီကလောဆိုရောက်ရမှာတခါလဲကိလေသာချော့ထားလားကံကြုတ်တို့ခန္ဓာအစတခြားလားကျင်ကြီးပုံပေါ်အစတာလားဇာတိလီအစာဟောင်းပေါ်ထိုင်ပြီးတော့အစာစိတ်ခေါင်းပေါ်ရွက်ပြီးမလဲ့လာမပတ်တာနဲ့အမိကျော်ပဲမျက်နှာမူပြီးကြောင်စိတ်လေးဒူးပေါ်တင်လောဘလေးနှစ်ခုနှစ်ခုပေါ်အုပ်ပြီးသိငုတ်တို့ပေါ်မှာမြောက်အောင်မြောက်အောင်နေရတယ်လို့နေခဲ့ရတာအဲဒီတော့ဝတ်ထဲပြောနေတာသိပြန်ရမကြည့်နဲ့တကယ်အရင်အမှဖြစ်တဲ့သူဘုရားနောင်တော်မှာကြည်သိတ္တတမင်းသားဘွားတော်ကခန္ဓာရသောရယာမူပြုတော့မောင်းမပေါင်း၄၆၀၀နဲ့ပြောနေနေနတ်ဒီကွာနမိတ်ပြရပါတယ်သူအိုသူနာသူသည်ယဟန်မပြရဘူးလားဟာဝတ်ထဲမှာပြောရင်ဥမှုနဲ့လဲကြုံပါပဲနာမှုနဲ့လဲကြုံပါပဲသိမှုနဲ့လဲဒါရင်ဥမှုနာမှုသိမှုလွတ်တဲ့ဒါရင်နိဗ္ဗာန်ရောက်ကြောင်းအလုံးကြတော့မကျူးစားဘူးစဉ်းစားစဉ်းစားအမနာအညစ်အမှားဒီဘုရားဖျားဖြစ်ရမယ်ပုဂ္ဂိုလ်ကိုဝတ်ထဲမှာပြောနေတာဒါကြတဲ့နတ်တရားကသူ့ဥသူနာသူဒီယဟန်နမိတ်ကြီးလေးပါကိုပြယူပါဘုရားခင်ဗျားတို့ဗေနမိတ်များမြင်ပြီးရောက်လာကြတယ်တော့မသိဘူးပေါ့ဗျာစဉ်းစားကြကျွန်တော်ဟောလို့မရဘူးကိုကိုတိုင်းကဝတ်ထဲပြောနေတော့ဝိကျော်အောင်ဟောမဲ့ပုဂ္ဂိုလ်နဲ့တွေ့ရင်ဖြစ်တယ်နော်ဆရာကိုတော်မြတ်ကြီးအားဟောမာဂာနီပုံနာကြီးကဲချုပ်ကိုရသဗ္ဗုဒ္ဓဉာဏ်ကိုထဲပေါ်တော့ဒီကွနော်ဆိုဇေရဝင်เจ้าကကန္နကုဋေတိုက်တရင်မသုံးပဲနဲ့ညဏ်နေကြညဏ်နေကြကြတော့ဘာရတော်သာပုံနာအင်းကမျက်ခင်းလေးသွားပြီးတရင်သုံးတယ်ဒီမျက်ခင်းအကြောင်းပြုပြီးမှဒီမာဂန္ဒီပုံနာကြီးကိုကဲချွတ်အောင်မှာမာဂန္ဒီပုံနာကြီးကမိစ္ဆာလေးထီတဲ့ရောက်တယ်အဲ့ဒါနဲ့နှစ်ရက်သုံးရက်သွားတရင်သုံးပြီးတော့တခါတိုးတဲ့သွားနေတဲ့အခါမာဂန္ဒီပုံနာကြီးကအညောင်းပြေလမ်းလျှောက်လာရင်ဘာရတော်သာပုံနာအင်းရောက်အင်းရှိရောက်တော့ဟိုမျက်ခင်းနဲ့ပုံနာတို့ထုံတန်းဆင်လာတယ်မိပူဇော်တဲ့နေရာမြင်တော့ဟာသူတော်ကောင်းများသတင်းသုံးမှုအလုံးကောင်းလာပြီတဲအီချမ်းတဲ့သဘောရှိတာပဲလို့ပြောတော့ဘာရတော်သာပုံနာကအေးဟုတ်တယ်ကွာမာဂန္ဒီကညဏ်နေချမ်းညဏ်နေချမ်းကြတော့သတိဉာဏ်ဉာဏ်ရတဲ့ဂေါရမဘုရားရှင်ကိုတော်မြတ်ကြီးဒီနေရာလာလာပြီးသတင်းသုံးတယ်ဆိုဘုရားသတင်းသုံးတဲ့နေရာဆိုတာစီဒီထိုက်တာဟုတ်အဲ့ဒါပြောလိုက်တာဘောရမဆိုတဲ့အတန်ကြရတာမကောင်းသောကြားခြင်းပဲ။သူထိုင်တဲ့နေရာမြင်ရတာလည်းမကောင်းသောမြင်ခြင်းပဲ။မာဂန္ဒီကပြောတာ။မာဂန္ဒီကကြွတန်းဝင်အောင်ပဲခင်ဗျားတို့ကလည်းဘုရားရှိကြရဲ့။ဟုတ်လားဘုရားမကြိုက်တဲ့အသီးစုကြီးတောင်းတာလူကြီးချင်းချင်းညက်ပြီးချင်းချင်းအဆုံးအဆန်းခံစားရင်အဆုံးဆုံးသောဘဝမှာနိဗ္ဗာန်ရောက်ရပါလိမ့်မည်ဆိုတော့ဘယ်တော့ဆုံးမှာမอยู่တော့ဘူးလို့ပြောတာပဲစဉ်းစားအဲ့ဘုရားကိုယ်တော်မြတ်ကြီးကဒိဗ္ဗသောတာနဲ့သောရိယနေမာဂန္ဒီပုံနာကြီးနဲ့ဗရဒ္ဒသာလို့အခြေတင်ပြောနေတာကြားတော့ဖြတ်စုတကူတော်နဲ့ကြွလာပြီမာဂန္ဒီမမေ့ဘူးကြာဗရဒ္ဒသာကုံနာပေါက်ကုံနာကိုကောက်ပြီးမေးတာအဲ့ဗရဒ္ဒသာပုံနာဒီမျက်ခင်းနဲ့ပတ်သက်ပြီးမာဂန္ဒီနဲ့ဘာဒီအငင်းပွားနေနေဆိုတော့မာဂန္ဒီကဟာမြောက်ထဲပြောတဲ့ဥစ္စာကို၃ယောက်ကြာဖြစ်နေပြီ။ကျက်သိမ်းမွန်ကြီးနေထ။ရှောင်းရလဲမရှောင်းနိုင်ဘုရားရဲ့မြတ်တာကုဏတော်ကခြုံတာတော့သူကြွတောင်းဝင်မဲ့ပုဂ္ဂိုလ်ကို။အဲ။မိစ္ဆာတိတိနဲ့နေတော့ကတော့ဘုရားကိုတခါတည်းသူ့အတန်ကြားတာမကောင်းတော့ကြားခြင်းမဲ့အမင်္ဂလာပါပဲလို့ပြောတာ။ဘုရားအတန်ကြားတာ။သူ့ထိုင်တဲ့နေရာမြင်ရတာလဲမကောင်းတော့မြင်ခြင်းပါပဲ။သူကမိစ္ဆာတိတိနဲ့ရောက်နေတာကို။အဲဒီတော့မှဟေးမာဂန္ဒီမင်းငါဘွားစီခြင်းဆိုတာဒီဝိပါကဝတ္ထယကိလေသာဝယ်လာရင်ဒါဘွားစီခြင်းပေါ့ဗျာ
ဟုတ်လားတခြားဘွားတာလားဒုက္ခဘွားမှာသူကဒုက္ခဘွားတာကြိုက်နေတာမဂန္ဒီကဟုတ်လားသားနဲ့သမီးနဲ့ပစ္စည်းနဲ့ဘွားနေပြီသူကကြိုက်နေကဲဒကာကြီးတွေကဘွားတာနဲ့ကြောက်ထဲနေရတာနဲ့ဘယ်နေရာပြောဒကာမကြီးတွေဟဲ့နတ်ပြည်များရောက်ကုန်ကြပါမသိပါဘူးအတန်တော့မထွက်ဘူးစင်းသာခမရိုလာတဲ့ခြေလမ်းနဲ့ဟောဂဏိဇုံ6ရက်ရောက်ပြီ။ပြန်မဲ့ခြေလမ်းနဲ့ဗရင်ကမြန်မဲ့ခြေ။ပြန်မဲ့ခြေလမ်းမဟုတ်တဲ့။ဘုจွတ်မဲ့နေရာလာတော့မတတိပဒံကိမ့်ပြီ။ကမ္မထာများဆောင်းလာသလားအောင်းမရဖြည်းပြည့်ချင်။ဂဏိခွန်6ရက်ကိုနောက်တန်သေးတာဘူး။ခုတော့တိတ်မလှုပ်သေးဘူးရှိရ9ရက်ကြာရင်တော်တော်လှုပ်ပြန်မှုရအစည်းအဝေးနဲ့ဘာနဲ့မေးလာမြန်လာဘယ်လာဘယ်လိုလဲအဝေးပြားမဲ့ပုံကောလဲအဝေးပေါ်လीနီးပြားမဲ့ပုံကောလဲအနီးပေါ်တခါလဲကိုကြည်လင်သာဆိုတာချင်းအောင်လှုပ်တာပင်မအောင်လှုပ်တာခင်ဗျားတို့ကချမ်းသာတယ်ထင်နေတာခိုင်သားပွားသမီးပွားစီးပွားပွားတော့ပွားအောင်လှုပ်ရတဲ့ဒုက္ခသိနေတာဒီတော့အာမွားလီလီဒုက္ခကျဲဝန်းနေနေပဲမွားလီလီခင်ဗျားတို့ဒုက္ခသိမှလားဒုက္ခကျဲဝန်းတာလားဒုက္ခကျဲဝန်းတာမိဒါကိုသူတို့ကဒုက္ခကျဲဝန်းတာကိုကြိုက်တယ်ဘုရားကဒုက္ခသိနေတာကြိုက်မွားစီမှုယုံသိနေတာကြိုက်တော့မာဂန္ဒီကသူတို့ပုံနာစာမှာမွားစီမှုကိုသူတို့ကကြိုက်တာကိုဝိညာဉ်ပစ္စယတဏ္ဏအန္တာဘွားရှိတဲ့လမ်းကိုသူတို့ကြိုက်။ဘုရားကတော့ပြင်ဝေဒနာနိရောဓတဏှာနိရောဓတိမေကောဆိုတဲ့ဘွားရှိမှုရုပ်သိမ့်တာကိလေသာပယ်သတ်ပြီးတော့ကံချုပ်အောင်လုပ်လို့ဝိကျွတ်သွားတာဟုတ်။ဒီကကိလေသာပယ်သတ်ပြီးတော့ဟောဒီကာမဝိချုပ်သွားဒီဘက်ကအကျိုးပြုဝိပါကဝိမသိမ့်ဘူးလားသိမ့်ပါလား။ဘုရားကပရိစ္ဆသမုပ္ပါဖြန့်လန့်ကြိုက်တယ်။မာဂန္ဒီကဖြန့်လန့်ကြိုက်ပရိစ္ဆသမုပ္ပါမသိတော့သူကဆက်ရတာဒုက္ခပွားတယ်ထင်တာဆက်နေနေဒါကြတော့ပရိစ္ဆသမုပ္ပါရွတ်ကြည့်နောက်ဆုံးကြတော့ဒုက္ခခန္ဓာသာသမှုရောဟောဒီဆက်နေနေဖြတ်တယ်ပြတ်လို့ရှိရင်တော့ဒုက္ခခန္ဓာသာညောရောဟောဒီဒါဖြင့်မာဂန္ဒီဟာအေးတရားမသိတော့ဘုရားရန်လုပ်နေတာတရားသိလို့ရှိရင်တော့ဘုရားကိုကျေးဇူးတင်လို့မဆုံးဘူးဒါကြောင့်ဝဂလိတန်ကိုကြတော့ဓမ္မံပတ္တိမံပတ္တိတရားမြင်မှာငါဘုရားမြင်မှာပါ။ဘဝတရားမမြင်ရင်ငါဘုရားမမြင်ပါဘူးလို့။ဘလောက်ပဲဆက်ကြောင်လာချာနေ။ဘဝတော့ငါသင်္ကန်းစွန်ကိုင်းလိုက်တာနဲ့အတူတူဘက်ကတရားမြင်နေမှာပေါ့။ဘလောက်ပဲငါနာကန့်နေပြီနဲ့တရားမမြင်ငါဘုရားမမြင်ပါဘူး။စဉ်းစား။ညာတို့အိမ်မောဘုရားပင့်တာဘုရားအကြိုက်လုပ်တာနဲ့ဘုရားမကြိုက်တာလုပ်တာနဲ့ဘယ်နဲ့များဝေယမလုံးရင်တော်သေးတယ်အိမ်မော်လည်းဘုရားပင့်ထားသေးတယ်ဘုရားမကြိုက်တဲ့လူကြီးလုံးနေတာဘာမျိုးလို့ပင့်ထားရောရိုးရာဘုရားလူကြီးတို့ဗုဒ္ဓဘာသာဘုရားအိမ်မော်ပင့်ရပါတယ်ဘာကြောင့်ဆရာတော်ကတခါတခါပြောတာမင်းတို့ဆိုင်းဘုတ်ဗုဒ္ဓဘာသာကွာဝင်းနေကဗုဒ္ဓဘာသာမဟုတ်သေးဘူးဗုဒ္ဓကသစ္စာလေးပါးသိတာဘာသာကလိုက်နာတာသစ္စာသိပြီးလိုက်နာမှာဘုရားကဘုန်းတော်ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့သိမှသစ္စာသိပါဘူးဒုက္ခသစ္စာကိုဘုရားသမုဒယသစ္စာနဲ့ကြီးသိမ့်ပိုက်နေတော့ဆိုင်းဘုတ်ဗုဒ္ဓဘာသာဝင်းတဲ့ကဘုရားဗုဒ္ဓဘာသာမဟုတ်သေးဘူးဒါနာအောင်ပြောတာလားဖြစ်စဉ်ကပြောတာလားအဲဒီတော့မာဂန္ဒီကမင်းပွားစီတာသံမြညာကြိုက်တာပါငါသိတတ်တာမင်းသားပွားတော့ကပွားစီကြတာမင်းသိပါကွာရေတော်ရရာမှုပြီးတော့မောမပေါင်း4,600လောက်အဲ့ဒါဘွားကြီးတလောက်ဒုက္ခရောက်တာပဲကွာ။ပြောတော့နည်းနည်းလေးသူရိမ့်ပြီလား။ခုနကိုင်းတယောက်ထဲနေရတာနဲ့ဟုတ်လား။ကိုခင်မင်းနှစ်သက်တဲ့ပုဂ္ဂိုလ်တွေနဲ့အတူနေရရင်ဘယ်နေရာပြောရလဲ။ဟုတ်ဗျာ။ကိုခင်မင်းနှစ်သက်တဲ့ပုဂ္ဂိုလ်တွေနဲ့နေရတော့မိကင်ရတာဘူး။ဘုရားကဥပမာပေးတယ်
กุฏฐานุนาเนี่ยเดียวก็ปูริยาไก่တော့โหแผ่ดีแผ่มีกินอ่ะมีกินတော့ปูริยาแท้ဝင်သွားတယ်ငြိမ့်သွားတော့အဲသူ့မှာကြီးကကျေးဇူးရှင်ဖြစ်အနာသက်သာသွားတာဘူးလည်းအဲသာမီဘူသမီမီဘူခင်မမီဘူခင်မမမီဘူပစ္စည်းမီဘူနာကတ်နေရတာနဲ့ဝိဝိနေရယ်ဘယ်နေရာပြောမင်းကြီးဝင်မင်းအသာမထွက်ဘူးဟမ်ဘယ်မိခင်မှာကြိုက်တာဘာမဲမင်းမှာယောဂရှိတယ်ဆိုတာမဲရမဲသိရတာဒါမင်းဒီယောဂပြောင်းစီဖြစ်တော့ဘောတော့ဒါကဟိုဘုရားတော်ပြောလို့ဘုရားတန်ပြာတချောင်းလုံးမှာဒီမဲရှိမတော့ကြလို့တို့မှာခုဝိသေနခန္ဓာကြီးနဲ့ခွဲလို့ရရလားဘယ်လိုမှခွဲလို့မရဘူးသားသမီးရဆိုးတယ်ဆိုကိုင်းကွာအမွေပြကြော်ညာတော့မလာခဲ့နဲ့သူပြသွားဒီကန္နာကြီးကတော့ပြောဝိသေနေလို့ဘယ်သွားသွားသူ့ကိုဆန်းသွားနေရလားအဲဒီလိုမာဂဏီပြောလိုက်တော့သူကဒီလိုဆိုရင်အနာပေါက်လာသိချင်ပါလေဆိုတော့သူတော်ရှိကညတရားနာလျော်စွာကြင့်မက်ဖို့အခွင့်ညနဲ့ဤကံသာသူတော်ကောင်းတံလည်းစိကညတရားလည်းနာလျော်စွာလည်းကြင့်ကဖြစ်လိုက်ပြလိုက်ဆိုတာတခြားလားအနာပေါက်နေတာလားတိနာဘောဓာနဲ့တိဘောဝန္ဒာဆိုတော့ဒေါက်တာဒီအနာပေါက်တာကွာဖြစ်ပြဆိုတာကဝိသေနေတာဘယ်သူမှတားလို့မရဘူးဘုံတော်နာနာကံတော်နာနာတဘိုးတော်နာနာဆိုတော့ဘုရားကြီးမဖြစ်နဲ့ကွာမပြက်နဲ့ကွာအမိန်ပြီးလို့မရအဝိရိယတော်ဖြစ်ချင်းပြချင်းကဘယ်သူမှတားလို့မရဘူးအဲ့ဒီတော့ဖြစ်တဲ့အချိန်ကျတော့ခင်ဗျားတို့ကပြောတယ်ပြည့်တဲ့အချိန်ကျတော့ခင်ဗျားတို့ကဘောကမီလောင်အဲဖြစ်လာတော့ခင်ဗျားတို့တဏ္ဏမီလောင်လောဘကိလေသာမီပေါ့ဗျာဖြစ်နေကြိုက်တယ်ဟုတ်လားမွားစည်းတာကျတော့ကြိုက်တော့ကိလေသာမီလောင်တယ်ဒေါသကိလေသာမီမိတောင်ကြီးကြိုက်တယ်အဲဟုတ်လားလောဘကိလေသာမီလောင်တော့ပြောတယ်သောတာကြည်လာမိလောင်တော့အဲမျက်ရည်ကျတယ်ငါတို့ဖြစ်เสียတရားသဘောနဲ့ကြီးမှသိကြောက်เสียကောင်းတယ်တော့ဒါကြောင့်တယောက်เทศနေတယောက်เทศစာပြီးတယောက်เทศသိအောင်လုံးဝမယ်လို့ဘုရားဟောတာတယောက်เทศနေတော့ကြည်လာမိကမလောင်ဘူးကိုယ်ခန္ဓာကိုညာဆိုင်နေပဲမိလောင်မလဲဖြစ်ဖြစ်မြင်နေရင်ကလောဘကြည်လာမိရောလာသေးလားသောတာကိလေသာမိ။အဲမိလောင်မှုငြိမ့်သွားရင်အေးချမ်းမှုမရဘူးလားရပါလား။ဒါကြောင့်ပြည့်စုံပါမှာဖြစ်ပြက်မဲ့ကြိုက်နေသောကပရိဒီဝနာသမတေကမာယဒုက္ခဒေါမနသနာအထင်ကမာယလို့တိရိပ္ပံပါဠိတော်လားထား။အဲဒီတော့ဘုန်းကြီးတို့တရားဓမ္မတွေကအဲကိုကမိဖို့ရှိရပြေးတာ။မိကကိုယ်စီလာတာလားကိုကမိဖို့ရှိရပြေးတာ။မိမင်း6ခုပြားတော့မယ်ဆိုမိဖို့တွေအများကြီးတွေ့တယ်။ငွေကမိတိများမဲမှာဘူးမိဖို့မရှိဘူး။ဒီနေရာမှာအေးချမ်းနေ။အဒီနေရာပါမဲ့အေးချမ်းညနေရာနေပါ။အဲတို့ကလည်းကျူပါမယ်၊မိုးပါမယ်၊ပြုတ်ပါမယ်၊စုပါမယ်ဆိုရင်ဘယ်လိုလဲ။ဟာ။မိလောင်တဲ့နေရာပြင်းကျင်တာပဲ။မိလောင်ခံနေနေတာ။မိလောင်ခံရင်ကိုယ်တော့ပြုံးကြည့်တဲ့အခါမဲ့ကြည့်တယ်။ပြုံးတော့လည်းအယူယူ။လောဘနဲ့ပြုံးတာဟုတ်။အရှင်ပြေလို့ရလို့ပြုံးတော့လေအယူယုံမနာနဲ့နော်မဲတော့လေကောတော့အယူတို့တို့ကြားခဲ့တဲ့မျက်ရည်ဟာသမုဒ္ဒရာ၄စင်းမကဘူးလေကိလေသာရဲ့ပင်မအောင်ဆင်းအောင်လို့ပြုံးကြည့်တခါမဲ့ကြည့်တယ်လက်နဲ့ဘဝဇတ်သိမ်းရတာပဲအရှင်ပြေတော့ပြုံးမှာပေါ့ဗျာဇီဝရောလူမှုရောအနေထိုင်အရှင်ပြေလာတော့မပြုံးဘူးလားအဲဇီဝရောလူမှုရောအရှင်မပြေတော့ဘောကမီလောင်းနေမိကြီးတယ်ဘုရားမိရွေးကြိုင်ညံ့များမိစားတယ်မိရွေးကြိုင်လောဘမိကတိတ်တာလားဒေါသမိကငရဲရောက်တယ်လားဒါကြောင့်ဘုရားကလူသသိမ့်လေးလို့သူကတိပြောင်းမြောင်းဘူးကွာမိလောင်တာကြိုက်တာမိငိမ့်တာမှမကြိုက်ဘူးနဲ့မိငိမ့်လို့ထင်းသိမ့်တာကနေပါခုထင်းတဲ့မိနဲ့ဆိုတော့ထင်းဆိုတာတခြားမဟုတ်ခန္ဓာမိဆိုတာကဟောလောဘမိဒေါသမိမောဟမိပေါ့ဗျာ၁၇မိအလောင်းခံနေရတယ်အဲဒီတော့ဒီမိကို
ဟိုဟာငိမ့်ဖို့ရအတွက်သူတော်ရှိကမြတ်တရားနာလျော်စွာကြင့်မဲ့ဖို့အခွင့်ရနဲ့ဧကန်သာလို့ဒါခရကမင်းသူတော်ကောင်းတန်ရှိကအောင်กว่าဒါမှညာမျက်လုံးအလင်းရမှာမြတ်တရားလည်းနာအောင်နာယုံနဲ့လည်းမသိမင်းသိဘူးလျော်စွာကြင့်ဒါမှမင်းမဲ့ဖို့အခွင့်ရမှာလို့ဘုရားကဟောတော့ဒါဖြင့်ညာမျက်လုံးပေးပါဆိုပြီးတောင်းတယ်မင်္ဂလာတောင်းစားတယ်တောင်းတော့ခရားကအာရောက်ဇံပရမန္လာဘာနိဗ္ဗာန်ံပရမန်ဒုက္ခံလို့ပြောလိုက်တော့ဒါကလည်းဒုက္ခနာကိုကြီးပုတ်ပြီးတော့ဒါကျမ်းမာနေတာဒါအကြီးဆုံးလက်ပဲပေါ့အဲတော့ဘုရားကိုယ်တော်မြတ်ကြီးကနကုလပိတာနကုလမာတာမှာသူ့မိအောင်ဖောင်းနေဟောတဲ့နေရာမှာဒီခန္ဓာကိုယ်ကြီးကိုဆောင်းနေရတဲ့ပုဂ္ဂိုလ်ကဘယ်တော့မှမကျမ်းမာဘူးဘယ်တော့မှမချမ်းသာဘူးကျမ်းမာတယ်ချမ်းသာတယ်လို့ထင်လူမိုင်းဗိုင်ဒေါက်တာလေးတို့စဉ်းစားပါကွာခိုင်းဟိုကိုကြည်ဝင်းတို့စဉ်းစားကြမင်းတို့မေးရမှတော့ခဲ့ကျမ်းမာရလားဆိုမင်းတို့ကျမ်းမာလည်းဖြေပါအာကျမ်းမာချမ်းသာကြရလားလူသူမင်းမလေးကျမ်းမာချမ်းသာအောင်ရှင်ပြမေတ္တာပို့ပေးပါတော့တချို့ကလားလျှောက်သေးတယ်ဒီခန္ဓာကိုယ်ကြီးကဘယ်လိုမြတ်တာပို့လို့မရဘူးဒီခန္ဓာဝင်ကြီးဆောင်းနေရတဲ့ပုဂ္ဂိုလ်ကဘယ်တော့မှမကြမ်းပါဘူးဘယ်တော့မှမချမ်းသာဘူးကျမ်းမာတယ်ချမ်းသာတယ်ထင်လူမိုက်သတ္တတော်ကြရင်သူ့အကြိုက်လေငါမျက်မျက်လုံးပေါက်လဲခွန်ဆက်လိုက်ရတာမနာဘူးသူကအချင်းကြိုက်တာဘူးနားပေါက်ကလည်းတန်ကြိုက်လို့အမလေးရေဒီယိုတွေမဟုတ်ဘူးခုခေတ် TV ဖြစ်လာပြီနောက်ဘာပေါ်လာအောင်မသိမျက်လုံးပေါက်အကြိုက်ငါးပေါက်အကြိုက်လိုက်ရတာနှာခေါင်းပေါက်အကြိုက်ကတော့မပြောနဲ့လျှာပေါက်အကြိုက်ကခွန်ဆက်လို့ကိုမနိုင်ဘူးကိုပေါက်အကြိုက်ကလည်းဟိုအကန့်အဝတ်ထည်ဆိုတာကြမ်းမာကြီးတွေဝဲရတာပဲမဟုတ်ဘူးဒီပုံမကြိုက်ဘူးဒီပုံကယူသွားပြီမကြုံမိုးချင်ဘူးနောက်ပုံစံလေးမှဝတ်ချင်တယ်သူဒကမကြီးဝတ်တာမဲဒကမအင်းကြီးဝတ်တာနဲ့ဒကအင်းကြီးဝတ်တာနဲ့ဘယ်သူကများတော့ကဲမင်းတို့ချောက်မှာဟမ်တက္ကမအများကြီးမင်းတို့တက္ကရင်ဒါပြန်ဘာဝဲမလဲသူတို့ကမင်းတို့ဝယ်စားဝယ်ပြီးမင်းတို့ကအကန်းကိုယ်ဝယ်စားကိုယ်ဝယ်ရင်ရောင်ကျန်းတဲ့မိန်းမခွဲလို့မရဘူးရန်ကုန်မှာတွေ့ဘူးလေဥိစာရလမ်းမှာဟိုတက္ကကြီးကဆုံးပင့်ကျွေးတော့ကမ်းမောင်းပြီးလူကိုယ်တိုင်လာပြီးတော့ပြင်တော့လိုက်သွားတော့ဥိဇာရနာမှာမျက်နှာချင်းဆိုင်ကလာတာညောစလုံးကသရောကအဖြတ်မောင်းမိရှင်နဲ့အင်းကြီးလက်ရှင်နဲ့ညောစလုံးကလည်းပကွက်နဲ့ခဏဖြူနဲ့တခါတည်းလမ်းလျှောက်လာတာအရာမောင်းကလည်းအတူတူဆိုတော့ဒကာကြီးကိုရှိရလာတာဘယ်တင်းကဒကာဘယ်တင်းကဒကမလဲလို့မေးတော့သူကကြည့်ပြီးတော့သူလည်းမကွဲတော့ဒါဖုန်းကြီးလှုပ်လာတယ်ဟုတ်ဟုတ်ဟုတ်တယ်အမျိုးခါမှာပဲဒါကိုယ်အလုံးမဟုတ်တာကိုယ်သွားမေးတာဟုတ်သူအနားရောက်တော့သူကကားဖြီးဖြီးလေးမောင်းတော့ဟိုဥိဇာလာတာလားဘောင်ပေါ်တက်တော့တာဟုတ်ဒါကြီးကားကြီးမောင်းနှလုံးပြန်ဖြည့်သွားမရှိကြီးမောင်းကိုယ်လည်းကိုယ်နိုင်တဲ့နေရာပြောလိုက်ရတာပေါ့သူကတော့လည်းဖြီးဖြီးမောင်းတော့ဟိုချိုးကြည့်ရတော့ကားသူလက်ရင်နဲ့နေရာလိတ်တာဟုတ်ဟိုကကားကြည့်ပြီးတော့ဘောင်ပေါ်တက်သွားတော့အဲကိစ္စပြလိုက်မယ်နှလုံးပြန်ဖြစ်လိမ့်မယ်ဘုန်းကြီးပြောလဲပြောစရာပဲကိုယ်လည်းဘာလို့ဘာမှလည်းမသိဘူးလေမင်းတကာတွေဝတ်တဲ့အင်းကြီးဒကမတွေကဝတ်နေပြီမင်းတို့တကာတွေကဘာဝတ်မလဲသူအချိန်မကျုံးကတော့တလောက်မဝသေးဘူး၆ကြာရင်အများကြီးတွေ့ရတယ်ညိုကြည့်နေတွေ့ရတယ်ပဲမင်းတို့တကာတွေကဘာဝတ်မလဲဒကမဝတ်တဲ့အင်းကြီးကြောင်းဖို့ပေါ့ကွာတာမင်းရောက်ရအောင်ပဲပေါ့ကွာဟမ်ဒါငါအင်းကြီးနေဝတ်နေအင်းကြီးငါဝတ်ဆိုအဲ့လိုလုပ်ပေါ့အလဲလဲဟမ်စင်လာဘယ်လောက်ရောင်းမြန်ဖြစ်လာတော့ဆိုတာတွေးကြည့်သို့တော်မှာတော်သေးတယ်ဒါတော့သူတို့တချို့မျိုးရောင်များတဲ့ကလေးတွေကတော့ကျောင်းထဲဝင်လာကြည့်လိုက်ဟမ်ပြောတယ်သားဒကမဝိတ္တာကဒကအဝေစားပါလား
ဘာမှပြောမှမသားလေးဆက်ကုန်ကြေးချပြီအေးကန်ကန်ကန်သွားကြသွားကြသွားကြကြာကြာနေမှာဆုံးလို့ကိုနှင်းရတော့စဉ်းစားနောက်တိုင်းမှာတော့ဟုတ်တယ်တက္ကະနဲ့တက္ကမခွဲလို့မရအကုန်လုံးပေါင်းမိရှိဝတ်တာနဲ့ပေါင်းမိလို့ဝတ်တာနဲ့အမောကဟောင်ရံရှက်လို့ဟာမျိုးဝတ်တာသို့သော်သူတို့ကခွဲလို့ရတယ်တက္ကະကလည်းဟိုစပင်းအတူအညံ့များတယ်သူတို့အရှိမရှိလားအောင်မိမကတော့ကိုယ်ဝဲပေါ့အယောင်နဲ့ပါလဲဆိုတော့ခွဲလို့ရတယ်ဒီဗမာပြည်ကျတော့ခွဲလို့များတယ်မေးရအေးရောက်တော့သူကလျှောက်တယ်အရှင်ဖျားတဲ့တပည့်တော်ပြောတာဟိုလွန်းသွားရင်တောင်းပန်ပါတယ်တပည့်တော်လည်းကြည့်တယ်ဖျားတဲ့ဘယ်သူတကဘယ်သူတကမှမမသိဘူးတဲ့ဒါဖြစ်နေဒါမြင်တက္ကະဓကမအလုံးလုံးဓကမကတက္ကະအလုံးလုံးအဲ့လိုဆိုရင်မင်းကြိုက်ကြလားဟမ်ဟိုဓကမတွေရတယ်ခင်မုန်းကောင်းလို့ရလို့ရှင်ဘူးကောင်းလို့စင်ခံရတာအမေဘူးကောင်းလို့စင်ခံရတာတဲ့အရှာဘူးကောင်းတော့ကို့မှာတက်တက်သားသားနဲ့နေရတယ်ဘူးကောင်းလို့စင်ခံရတယ်တကားရရတဲ့ဓကမကအမဲလေးအသိစီအယောင်ဝဖြစ်တော့အမဲကြီးတဲ့ရေဆဲကစင်းရှိလို့ဘယ်သူအပြစ်ကုန်မမြင်ဘူးအကောင်းကြီးချောက်ပြောနေတာတယောက်နဲ့တယောက်ငမောင်ကြီးဝဲအမဲဓကမအပြစ်မြင်ဘူးလားဘူးလို့မြင်အောင်ပြောတော့မင်းတော့ပြန်မြင်နေလားမြန်မာပဲဟိုဓကမတွေကလည်းဘယ်လိုပြောပြောအချိန်တန်သူတို့ကလည်းအထုပ်ကလေးကောင်းပေါ်ရွက်ပြေးတာပဲဗျာဇီလံသွက်တယ်သူတရားပတ်ပြီးနေရင်ဟောနိုင်ဝဲရှင်လေရိတ်တာကို6သိဟာတောရချောင်းလေးကိုဖြစ်သွားတာတောချောင်းလေးကိုဖြစ်သွားဟိုကွက်နော်ပြောလာပြော၄ရက်နေတော့ဟိုဆရာတော်ညာတော်ပူဇော်ဝဲရှင်လို့ဘုံမထိန်နဲ့နေဦးမယ်9ရက်နေမနဲ့ကြရင်လေนายอยู่แต่ไอ้ตาเนี่ยมาบ้ามากูไม่มีอ่ะတော့ตั้วดาลาดาโหลูกตมานี่ดิเว้ยชื่อแล้วชื่อเนี่ยตั้วดาซินซาปูดากูอี้เลยทีเนี่ยอี้เลยเนี่ยจ้ะတော့ปูเลยทีเนี่ยงูมาเตซาปอล่ะกิริยาเนี่ยเนี่ยอ่ะปูปูหลองๆเนี่ยอ่ะตะกานี่ตะกมะอ่ะจีตาได้อเล่ชื่อดิโหลไม่จีตาได้อเล่แล้วไม่ชื่อหูล่ะတော့တကကလည်းသုံနေတူပဲတကလေးကြည်သာတဲ့အလှက်ရှိတယ်မကြည်သာတဲ့အလှက်မရှိဘူးလားဒီနေရာပါခိုင်းနေကောင်းတဲ့အရာလားမနေကောင်းတဲ့အရာလားမနေကောင်းတဲ့အရာပฏิယူပါမဖြစ်ဘူးအဲ့ဒီနေရာမှာဟောတော့ညာစားတော့မူပါခင်ဗျာကြွပါဖိတ်ပြီခဏကြီး15မိနစ်မိနစ်20လောက်ကြာတော့ဖိတ်တော့တာအာမျိုးသားယောဂီများဒီနေ့ဆုံးကုသရှင်ကဘယ်လိုပါအမျိုးသမီးတွေလည်းကြွပါဆရာလေးတွေလည်းကြွပါဒီမှာဖိတ်မှန်တကပြီတကယ်တရားတရားနဲ့ကြွတာကြီးကြီးပြူပြူတခါလဲကြွကြမွေးကြအဲ့ဒီနေရာကြာကြာနေပါလားဆိုတော့အေးတဲ့နေရာကျတော့ပူလဲထင်းတယ်ပူတဲ့နေရာကျတော့အဲမင်းတို့စိတ်ကမှန့်ရလားဘလူချဲလဲတာကိလေသာပြည့်မြောင်ပြောနေရပူတဲ့နေရာကျတော့အေးတဲ့ထင်းတယ်အေးတဲ့နေရာကျတော့ပူလဲထင်းတယ်စင်းစားခုဒါကြောင့်တကယ်အေးတဲ့နေရာရှိတဲ့ပုံကိုရရတော့တော်တဲ့ပြီးရောတာပဲဟိုဟာကိုရသလိုလေးဆုံးခံပြီးရတာနဲ့ရောင်ရဲပြီးတော့သူတို့ကသူတို့အေးရအေးကြောင့်အလုံးပဲလုံနေတော့တာခုရှာလဲဖွေလဲရတာလဲခုခေတ်မလွယ်ဘူးနော်ရှာဖွေရတာဘုနောစားစိတ်သောက်စိတ်ကအမတန်ကြီးတော့ရှာလို့ဖွေလို့ကိုမလောက်နိုင်အောင်ဖြစ်နေတာအဲအဲ့ဒီဥစ္စာဟောတေပင်မနဲ့လုပ်ပါလားတို့လူဘဝမရစဘူးအရာသူသာနာနဲ့ကြုံဆရာကောင်းနဲ့ဆုံးတော့တကယ်အေးချမ်းနဲ့လုပ်တော့ကျူးစားမယ်ဒီစိတ်မလာဘူးသို့တော်ထိုက်တဲ့လောက်လာလို့ဒီရောက်တာပေါ့လေသို့တော်လည်းအဲကိလေသာပူတာကိုအေးတယ်ထင်တယ်အေးတာကိုပူတယ်ထင်တယ်ဆိုတာဒါအမှန်တည်းလားအမှားတည်းလား
အမှားကြီးဆိုတာအဝိဇ္ဇာလေသိကောင်းတာမသိမသိကောင်းတာသိတာအေးချမ်းတဲ့နေရာကြတော့ तू ကသိကုန်မပြီးဘူးဘူးလောင်တဲ့နေရာကြတော့အေးတယ်ထင်အောင် तू ကအဝိဇ္ဇာကနေပြီးတော့မသိကောင်းတာသိတော့တာဟုတ်သိကောင်းတာကြတော့သိကုန်မှာမပြီးဘူးဒါကမာဂဏီကိုဘုရားကအာရောဇံပရမန္တဘာနိဗ္ဗာန်ံပရမန္တုခံလို့ပြောလိုက်တော့ဒုက္ခနာကိုကြီးပုတ်ပြတာဂျာသူကျမ်းပါလေချမ်းသာတယ်ဒီခန္ဓာကိုယ်ကြီးကဘယ်အချိန်ကျမ်းမှာလဲတော်တော်ကြာအဲထိုင်းနေရနေအဲညောင်းလာတယ်ဖြန့်ပြီးပါအောင်ဆန့်အနေကိုွင့်ပြီးပါအောင်ဟဲ့တော်ကြာသူ့အာရေးတိုက်ပြီးပါအောင်တော်ကြာကုဋေချင်းကလိုက်ဖို့ပြီးပါအောင်မကျမ်းမှာမှတခါတည်းကသူ့ပြုစုရတာကိုတော်တော်ဝင်လေးလားဟိုဓမ္မသွားပြန်တော့လည်းမသွားလို့အသွားလွန်ပြန်တော့လည်းဒုက္ခရောက်လို့မစားနိုင်တော့လည်းမစားနိုင်တော့အစားလွန်တော့လည်းဒုက္ခရောက်ဘယ်မှာဒုက္ခမရှိဘူးညူသူ့ဒုက္ခဆိုတာညူလေးတောင်မရှိဘူးဘုရားအလွန်ကြည်ကျတဲ့သမီးတညာနဲ့ဟောတယ်ဘုရားမြတ်ဒီအနေကကောင်းတယ်ဟိုအနေကမကောင်းဘူးဟောကိလေသာအနေပြီးတော့ရွေးရတာစဉ်းစားဒါကြောင့်ပြိဝိဇ္ဇာတဏ္ဍာသနာတော်ပတ္တတော်နတ္တိကိဉ္စနာကိလေသာပြည့်ကိုဝါမြင်ရင်နိဗ္ဗာန်ရောက်ပါလေ။ခုခင်ဗျားတို့မဲ့အလုံးလုခိုင်းတာတခြားလားကိလေသာနဲ့စစ်တိုက်တာ။အဲခင်ဗျားတို့မဲ့အလုံးမလုံးသူကလာလိမ့်မယ်ဒီကိလေသာဝေကတခါတည်းလာပါ။ကိလေသာဝေကာမဝေကမလာဘူးလားလာပါ။ဒါပေမဲ့မဲ့အလုံးလုံးတော့ဒီကိလေသာဝေကမချုပ်ဘူးလား။ကာမဝေကကျိုးလေးဝိပါကဝေကဒါပြင်းမဲ့လုံလုံးမှာခင်ဗျားဝေသုံးမကျွတ်မှာမဲ့လုံမလို့ပဲနဲ့ဝေသုံးမမကျွတ်ဘူးအဲ့တော့မာဂန္ဒီကသူ့ကိုယ်သူပုတ်ပြပြီးကြမ်းပါတယ်ဆိုတော့ဒီခန္ဓာကိုယ်ကြီးကဘယ်အချိန်မှမကြမ်းပါမချမ်းသာတဲ့ခန္ဓာကိုယ်ကြီးကိုသူကြမ်းပါတယ်ချမ်းသာတယ်ခြင်းနဲ့ဉာဏ်မျက်လုံးနဲ့ကြည့်တာလားကိရိတာမျက်လုံးနဲ့ကြည့်တာဟေးအဲ့ဒါသူတို့ကဂါထာ၄ပါးလားရှိတာဝိပဿနာများစွာဗျာလက်ထက်တည်းကသူတို့ပုံနာတွေကအဆက်ဆက်ဆောင်းလာပြီဒါဟုတ်လားအခုတော့သာသမီယရနာရဘူးစီဝါဥစ္စာတက်ဖို့ဆိုသူတို့ကဒီဘက်အသုံးချတယ်အာရုံကြံပရမန္တဘာနိဗ္ဗာန်ံပရမန္တုခဟိုနောက်ပိုင်းငကာတာကကွဲနေတယ်အထင်ကြီးကောစမေကနာခေမာအမတဂာမိနာအဲ့ဒီနှစ်ပိုင်းကကွဲနေတယ်မိခင်ချင်းမှချမ်းသာမှာမိခင်မခင်ရင်ဆင်းရဲရအောင်ကိလေသာမိကနုနုနဲ့လောင်တာနော်လောဘမိကနုနုနဲ့လောင်တယ်ဒေါသမိကပြင်းပြင်းလောင်တယ်မောဟမိကတော့မိုင်းတွေချရတဲ့ဘဝရောက်တာ။ဘယ်ဘယ်မိလောင်တာကြိုက်လဲ။ဘူးနေတော့မိဆိုတော့ဘယ်မိကမကြောက်ဘူး။ရှာလို့ဖွေလို့ရတာနဲ့ရှာလို့ဖွေလို့အဆင်မပြေတာနဲ့ဘယ်ရင်ကြိုက်။အနည်းကျတော့လောဘမိကြိုက်ပြန်ပြီ။ဟဲ့။အတူပေါ်လောင်ဟောနိုင်မှကိလေသာမြင့်ဖို့မြင်တာ။အဲဒီတော့မာဂန္ဒီကမိညာမျက်လုံးဖွင့်ပြီမယ်ဆိုတော့ခရကဂါတာယူလိုက်လို့ဒုက္ခနာကြီးပုတ်ပြပြီ။ကျမ်းမာလည်းပြောတာ။ကျမ်းမာလည်းချမ်းသာတယ်ပြောတယ်။ဒီခန္ဓာဘယ်ချိန်မှမကျမ်းမာဘူးမချမ်းသာဘူး။ကျမ်းမာလည်းချမ်းသာတယ်ထင်လို့ရှိရင်လူမိုင်းလို့ဘုရားဟောတာ။ဘာ။ဘာလို့လဲဆိုတော့မဲမကိန်းတော့ကိလေသာကိန်းတော့လူဝမိုက်တာလားကိလေသာကြောင့်မိုက်တာလား။နောက်ဆုံးဘုရားကျွေးစင်းတယ်အောင်ဒေဝရကြောင့်မောင်းဆင်ကြတာ။ဒေဝရကမိုက်တာလားသူကိလေသာမိုက်တာလား။ဘုရားကိုစိန်သမဏကမတရားဆွဆွဲတာလေဘုရားလည်းဝတ်တော်ပါလို့ပေါ့လေဟုတ်လားမတရားဆွဆွဲတာအကိုင်းတခြားဆွဆွဲတာလားကိလေသာဆွဆွဲတာလားအာကိလေသာတိကျောက်စရာကောင်းမဖြစ်တော့ပါဘူးမလုံးနဲ့ तू ကမိဘွားလေးရှိရင်မိတော့ကလေးကလာမှာမိတော့ကြီးတခါနဲ့လာတာမဟုတ်ဟောဒါအပြင်ဟောဒီခန္ဓာအောက်ထဲမှာအောင်းနေတာကအနုတ္တိယကိလေသာအာယုံသွားတိုက်လို့ဟောယူပိုင်းအရှင်းနဲ့မျက်စိနဲ့တိုက်တော့မြင်တဲ့အာယုံလိုချင်တဲ့ဆိုတာထကြွလာတာ။နာမယအမဏိသိမ့်ပိုက်မယ်ဆိုတော့လွန်ကျူးလာ။ဒီခန္ဓာထဲမှာအနုတ္တိယတတ္တိသဘောနဲ့အောင်းနေတာ။ကြည့်နေတာ။ဒီအနုတ္တိယမိဘွားမိဘွားလေးရှိလို့ဒီမှာမိတော့ဖြစ်လာတာပရိယုဌာန။ဟောလွန်ကျူးသွားတာကတိုက်တေတာတွေဥရိအိနေတိပြည့်စုံအောင်လောင်တာကကာမဘောဝိတိတ်ကမကြည့်နေတာ။ဒါကြောင့်ကိလေသာမှာမြုံမီတောင်မီဆက်မီမီးဆက်လောင်နဲ့မီးပေါ့ဗျာ။ဟဲ့ဝိပဿနာမြတ်ကဟောတောင်းမဲ့ကိလေသာရဲ့မြုံဟောလားကူးဆက်လောင်မဲ့ကိလေသာမငြိမ့်ဘူးလား။ခင်ဗျားတို့ဒီမှာဒီခင်ဗျားတို့ခန္ဓာတွေကတခုခုသောတရားဟောလားဖြစ်တာပြက်တာအမှန်ကမြင်လာရင်ဝိပဿနာမြတ်ကငါးပါးမကိမ့်ဘူးလား။
မျက်စီကိလေသာတတ်တယ်ဆိုတော့ထัจွားတဲ့ကိလေသာတဏှာဥပါဒံလာလေးလားကိုကူးချက်လောင်မဲ့ကမ္မဘဝကလာလေးလားကဲဥပါဒနာမဲ့ကကိလေသာမီးနှခုငြိမ့်နေဒီခန္ဓာနဲ့အောင်းနေတဲ့အနိစ္စကိလေသာကြတော့ဥပါဒနာမဲ့ကမတတ်နိုင်ဒါလောကုတ္တရာမဲ့ရမှာဒီတော့ဝိသင်နေတဲ့ဖြစ်ဖြစ်မြင်းတည်ရင်ကဲကိလေသာဝေကောကာမဝေကောမချုပ်ဘူးလားသူကျူပြီးဥပါကဝေကောမသိမ့်ဘူးလားဒါပေမဲ့ဝိကျောပါလို့ဘုရားရှိဆုတောင်းရမှာလားမဲ့ကင်ပေါ်အောင်ကျူးစားရမှာလားနာမည်မာဂန်ဒီလည်းမဲ့ကင်ပေါ်အောင်လှုပ်ပြီးမှသူကိလေသာဝေကာမဝေကျွတ်မှာပေါ့ဒီထဲမှာမြုံမီတောင်မီကုဆက်လောင်နေမီဟိုမကြီးကြံကောင်းတဲ့မှာခဏခဏလည်းပြောပါလေတောက်တတ်တဲ့တတိတော့မရှိဘူးလားသို့တော့ရံကနဲ့မထီမချင်းတောက်ကြလားရံကနဲ့ထီလို့တောက်လာတဲ့အခါဒီမိကျစ္စံတောက်တယ်မိရဓာတ်ရှိဘုံကိုရေနံကြီးအမိုက်ရှိတဲ့နေရာပြစ်လိုက်ရင်အခါနဲ့မိတော့ကမကြည့်ဘူးလားကြည့်မလားဒီတိုက်ကြတာတွေဥရိအင်းနေဒီပြည့်စည်သွားမှာပေါ့ဟိုအနုတ္တိယကိလေသာသေးတဲ့ဘုံဟောလားရဟန္တာကြီးတွေကြတော့ဘယ်အာယုံနဲ့တိုက်တိုက်သူတို့မှကိလေသာမီးလောင်နေလားမင်းကြီးသွားပြီကနာကိလေသာအနုတ္တိယကိလေသာကိုပယ်သပြီးသားဘုရားဘယ်အာယုံနဲ့တိုက်တိုက်မင်းကမတောက်တော့ခင်ဗျားတို့ကျုပ်တို့ကသိတဲ့အာယုံနဲ့တိုက်ရင်လောဘမီးတောက်မယ်ဝိညာဉ်ပြည့်စရာတဏှာလာမယ်မသိတဲ့အာယုံနဲ့သွားတိုက်လိုက်ရင်ဟောဒေါသကိလေသာမီးလောင်မယ်လောင်တာကလောင်မှမသိမောဟကိလေသာမီးမလာဘူးလားလာမယ်ဟာပရိစ္ဆသမုပ္ပါဒ်သုံးမျိုးလာမယ်လောဘဆိုရင်အလဲအဆမယ်ဒေါသဆိုရင်အဆုံးမှာပတ်မယ်မောဟဆိုရင်အစကစမယ်ကဲလောဘမီးလောင်းသိရင်ပြိတ္တာဒေါသမီးလောင်းသိရင်ငရဲ့မောဟမီးလောင်းသိရင်တိရစ္ဆာန်ဒါကြောင့်လူသသိသိလူသူတိကြောက်မြောက်ဘူးကွာအကုန်ပယ်သွားတာပဲဆိုတာမီးလောင်ခံရသူတော်ကောင်းယရနာတွေပြောင်းလောင်းတာလေသူထိုင်းကျင်တယ်လို့ကြွတော့မှာဟေးသူတော်ကောင်းတရားကြည့်ရင်ကြံရင်လေးတယ်ဆိုတော့စေနာသရာတရားလေးဟာရှိသေးလို့ဘလောက်ပဲကွန်းတော်ပြောလို့ပဲကိုမိတ်ဆွေမင်းကြီးဆွေရင်တွေကိုကြည့်မှုကြံမှုပြောရင်ကွာမလိုပါဘူးတို့အမေဒီမှာလွတ်ပါလေတချို့ကအဲ့ဒီမြုံနေတဲ့မိကအာယုံတော်ကမျက်ကြည့်ရလဲအချင်းနဲ့တိုင်ပဲနားကလည်းအသားနဲ့တိုင်ပဲနှာခေါင်းကလည်းအနတ်နဲ့တိုင်ပဲလျှာကလည်းအရလာနဲ့တွေ့မှာအဲ့တွေ့တိုင်းတွေ့တိုင်းလောဘမိကလို့ပြောလားအလိုကြရင်လောဘမိလောင်အလိုမကြရင်ဒေါသမိလောင်ဟုတ်လားမိလောင်တာလောင်မှမသိတော့မောဟမိဆိုတော့ပြိဿသမုပ္ပါအစကမလောင်ဘူးလားလောင်ကဲခင်ဗျားတို့သူတော်ကောင်းယရနာတွေမကိန်းတာတခြားကြောင့်လားတဲ့ကိလေသာမီးမနိုင်လို့လားဒါခုခင်ဗျားတို့ဟုတ်လားသူဖျားကိုယ်စလဲလောက်တဲ့မဟုတ်ဘူးဆရာတော်ကြီးဟဲ့ခန္ဓာတွေကဖြစ်ပြမြောင်ရှုပါကွာဖြစ်တာနဲ့ပြက်တာရှိတာဒီဖြစ်ပြဆိုတော့လေဝိသင်နေတာအနုတ္တိယကိလေသာမသိသေးလို့ဒီဖြစ်ပြကညောင်းကမချုပ်တာသို့သောဖြစ်ပြမြင်ရင်ဟောဒီကထားကြွမဲ့ကိလေသာဆိုတဲ့ဟုတ်လားမိတော့တောင်းနိုင်သေးလားဟိုဆက်ပြီးကူးဆက်လောင်မဲ့ကမ္မဘဝဆိုတဲ့အာမိရရောခုနိုင်လေးလားပြည်သူချုပ်တာဟိုတဏှာဥပါဒံချုပ်ကံချုပ်တော့ဟုတ်လားတောင်းဟုတ်လားတောက်လာမဲ့မိရောကုဆက်လောင်မဲ့မိရောမငြိမ့်ဘူးလားဒါကြောင့်သောကပရိဒီဝနာသမတေတမာယလို့ဘုရားကဟောတာပေါ့မဲ့ကိရိလာတတ်တော့ငြိမ့်သွားစဉ်းစားဟဲ့မာဂဏီယသာရကနော်ခင်ဗျားတို့ချုပ်တို့ကအာယုန်တော်အတိုင်ရတိုက်တဲ့အချိန်မှာရရှိနေအချင်းနဲ့တိုင်ကိုနဲ့တဲ့အရှင်မျိုးတွေ့ရင်လောဘမီးကမလောင်ဘူးလားလောင်ပါဘူးအဲကိုမတွေ့ကျင်တဲ့ပုဂ္ဂိုလ်တွေ့ရတော့အကိုင်းဒေါသမီးကမလောင်ဘူးလားလောင်ပါဘူးကိုမီးလောင်တာလောင်မှမသိတော့မောဟမီးကလည်းမလောင်ဘူးလားလောင်ပါဘူးအကိုင်းလောဘမီးကပြိတ္တာလန်ဒေါသမီးကငရဲရောက်တဲ့လန်မောဟမီးကတိရစ္ဆာန်ဖြစ်တဲ့လန်ဆိုတော့အကိုင်းလူသသိစီလူသူတည်းပြောင်းမြောက်ဘူးကအကုန်အမေသွားတာပဲဆိုတာဒါကိလေသာမီးကိုနိုင်အောင်မတတ်နိုင်လို့ကျုပ်တို့ရောက်လာခုဆရာကောင်းနဲ့တွေ့သာနာလေးနဲ့ကျုံတော့ကံဒီမီးကိုဝိပဿနာမဲ့ကဟောနှစ်မျိုးငြိမ့်တယ်ဗျာတောက်လာမဲ့မီးရောကုဆက်လောင်မဲ့မီးရောမငြိမ့်ဘူးလားဒီမျိုးနေတဲ့အနုတ္တိယကိလေသာကတော့ခင်ဗျားတို့လောကုတ္တရာမဲ့ကမှနိုင်ပါမဲ့ကရှင်ပါကိမ့်မှရဒီမဲ့ကရှင်ပါကိမ့်တော့ဟာဖြစ်ပြတဲ့မရှိဘူးဆိုတာဟာကံသူ့จิตကျေစုပြုတဲ့ဖြစ်ပြကျေစုပြုတဲ့အနုတ္တိယကိလေသာကိုမဲ့ကတတ်လိုက်တာဟုတ်မဲ့ကနိုင်အောင်တတ်လိုက်တော့သူ့ကျေစုပြုမဲ့ဖြစ်ပြပေါ်သေးလားအဲဖြစ်ပြတည်ချုပ်သွားတော့အနုတ္တိယကိလေသာလည်းချုပ်ရောဖြစ်ပြညာအောင်ချုပ်တော့ဟာဒါတာဥပါတိစေတာနိဗ္ဗာန်กว่าတဏှာလုံးလုံးပယ်သနိုင်နေမလေးနိုင်ရလို့ပယ်သနိုင်ဒီ
ဥပါဒံကံချုပ်တော့ဒီဘက်ဇာတိဇာမရဏသိမ့်တာအနုပါတိဒီသာနိဗ္ဗာန်ဒါဖြင့်မြင်အပ်တဲ့နိဗ္ဗာန်မြင်မှရောက်အပ်တဲ့နိဗ္ဗာန်ရောက်မှခမည်းတော်ကဝိပဿနာမက်ကနေပြီးလောကုတ္တရာမက်ကူးလိုက်ရင်မက်ကရှင်းပါပြည့်တိုင်းဒီခန္ဓာထဲမှာမြုံနေတဲ့အနုတ္တရာကိလေသာမျိုးကိုနိုင်အောင်မတတ်ဘူးလားတတ်တယ်တတ်လိုက်တဲ့အတွက်သူကကျေးဇူးပြုတဲ့ဖြစ်ပျက်တွေမရှိတော့ဟာဖြစ်ပျက်တွေမြင်တော့ဘူးခရာဆိုတော့တခြားကြောင့်လားတဲ့ဖြစ်ပျက်ကျေးဇူးပြုတဲ့အနုတ္တရာကိလေသာသိသွားလို့လားဒီဖြစ်ပြကိုကျေးဇူးပြုတဲ့အနုတ္တရကိလေသာသိသွားတာသိချာမှတ်ပါဒါကဒီပြိဿသမုပ္ပါဒေနာဘုန်းကြီးတို့ခဏခဏပြောတယ်1983ခုနှစ်မှာစပြီးပေါ်လာတာခြေတော်ကခင်ဗျားတို့ဟိုခင်ဗျားတို့ကန်းထားတဲ့စာရဲ့အဲ့ဒါအရကျက်ခိုင်းတာပဲရှိတယ်အမူလနှစ်ပြပါဆိုပြီးပြီအဲဘယ်ခင်ရဘယ်လို့ကြောင့်ဘယ်လို့ဘာမှမပါဘူးအဲဘုန်းကြီး83ခုနှစ်အဲရန်ကုန်မှာဝါကတ်တော်မှာဟုတ်ဖဲ့နေဒီကျက်စာလေးနဲ့ပြန်ဒီလက်ဓိပြုတ်ဖို့ကမလွယ်ဘူးသူအကြောင်းချုပ်ဆက်ပြမှာဆရာတော်ကပရိစ္ဆာသမုပ္ပါနားနဲ့မှာလက်ဓိပြုတ်မယ်ပြောတာဒီကျက်စာနဲ့ဘယ်နဲ့လို့လက်ဓိပြုတ်မလဲမူလနဲ့ပြာအဝိဇ္ဇာနဲ့တဏှာဆုံးတယ်လို့မပြုတ်ဘူးအဝိဇ္ဇာရဲ့စွမ်းရည်တတ်ပြီးအဝိဇ္ဇာရဲ့ကျေးဇူးပြုဖို့ဒါတွေသိရမှာကိုအဲ့ဒီ1983ခုနှစ်မှာပရိစ္ဆာသမုပ္ပါသင်္นานဆိုပြီးပေါ်လာပြီးတော့ခဏဤသည့်ဘုန်းကြီးပြကလို့တန်ခါးကြီးအပန်း20အစိတ်လောက်ဟမ်သူတို့ဆက်ပြီးတော့ကျေးဇူးပြုကြတာပေါ့ဗျာဝန်တာပါလေကိုတပားတဲ့ဟိုလို့ခင်ရမလဲဟုတ်တယ်မို့လားငါကိုကြည်ဝဲကစားကောင်းတော့ကောင်းအတွေ့ရဆိုကိုခင်နဲ့မင်းတဲ့ပုဂ္ဂိုလ်မကြွေးခြင်းဘူးလားကြွေးခြင်းတယ်ဒီလူပဲတရားရတာသိလာတော့ဒီတရားပြန်ပွားဖို့အရေးကြီးတာဒီမြင့်ကိစ္စအဓိကမဟုတ်ဘူးအဲ့ဒီကြတော့မှပြိဿသမုပ္ပါသင်တာအရင်တော့ကျက်စာဆိုပြီးကျက်ရတာပဲကြမ်းတဲ့လူအထိုင်ဟိုဘွာပြုတ်ပြီးပြောတာမဟုတ်ဘူးနော်အပြစ်ပြောတာမဟုတ်ဘူးဒီပြိဿသမုပ္ပါသင်နာမသိရင်ဆရာတော်ဟောတဲ့တရားလက်မခံနိုင်ဘူးဆရာတော်ကပြိဿသမုပ္ပါလွတ်မှာမဟောပဲကိုပြိဿသမုပ္ပါသစ္စာလွတ်ပြီးဟောစရာမရှိဘူးလို့ပြောထားတော့အဲ့ဒီကြတော့မှအခါတဲ့ရန်ကအုံးချင်းလာဟာဒီဆဝိုင်းသဘောနားနေလားအရင်ကဒီမှာလဲဆင်မကျော်မှာဟုတ်လားဒါသိသွားတဲ့ဥဋ္ဌာကြီးကုတုတ်ရဲ့ကျေးဇူးကြောင့်ဒီပရိစ္ဆေသမုပ္ပါသင်္นานပေါ်တာဒီလိုချိတ်ထားတာဟုတ်ဒီစက်မအောင်များဒါကြီးကဘာတော့ဆရာတော်တရားတော်နားနေတာပဲဒါကြီးကဘာတော့ကျုပ်တို့နားမလည်ဘူးကြဒါခါကနားလည်အောင်ရှင်းပြသမှာရှင်းပြမယ်နာယူဝက်ပြောမယ်ဆရာတော်နာယူဝက်ထိုင်ရမယ်နေနေလေးကိုပဲတရားလေးပါမလားဆိုပြီးလုတ်ပါမယ်ဟုတ်ဘူးငါယူဝက်ပြောငါယူဝက်ထားပြီးတော့ကြမှာဆရာတော်ကြီးတရားစားနာအဲ့ဒါလူက7နှစ်လောက်အဲ့ဒီဥစ္စာလေ့ကျင့်လာ9နှစ်7နှစ်လောက်နေတိုင်းဟောအဲ့ကြတော့မှပရိသတ်ကနည်းနည်းများများလာပရိသတ်သမှုပါလဲသိလာတရားသဘောသိလာတော့ဟာဒုလုံနေတဲ့အလုပ်တွေကတခုမှမဟုတ်ဘူးဆိုတာသိလာကြည့်နေတာခိုင်းတဲ့တိုင်လုပ်နေတာဟိုမောင်ကြည်ဝင်းဓကမခိုင်းလို့မဟုတ်မင်းနဲ့ဝင်းနဲ့မှရှိတယ်ကြည့်နေတာခိုင်းတာနဲ့ဟမ်လောဘကြည့်နေတာခိုင်းတော့အပြေးသွားတာပေါ့အဲဒေါလာကြည့်နေတာဖြစ်ပြီဆိုတော့ဟဲ့ငါမလုပ်တော့ဘူးကွာမစားခြင်းနေကြီးအာဟာဒီကြဒေါလာကြည့်နေတာမိလောင်တော့မောဟကြည့်နေတာမိလောင်တော့ဒီစာအုပ်ကြီးဘယ်လိုသိရမလဲဒီခုခေတ်ဒီလူသားဆိုရင်ခဲ့ရကြည့်သေးရဲ့ဟောตัวไอ้อย่างเนี่ยจะมาปูหลောင်น่ะเปียเสียงหนองนี่ตุ้ยพี่หลောင်เนาะน่ะตองดูตองดูไล่กงแต่กงแต่ไล่บ่ตองดูเนี่ยม้านี่แหละอายีจี้ตัวรู้อ่ะตรุใส่ขึ้นนี่บานี่เปลี่ยนชื่อแล้วดีรู้สู้บาเปลี่ยนใส่อยู่เลยบานี่ลุบอยู่เลยตรุซ้ายตองเนี่ยชี้ซี้ดิดีแต่ปิดทารู้တော့ไม่ผิดหูอ๋อตะกาลากูหลောင်เนาะน่ะมะเนี่ยโหตองดูอ่ะทีเนี่ยตะกาจี้เดียวไม่ชี้ได้กับว่าเว้ยအရှင်မြတ်မလာနိုင်ဘူးပဲမိခဲမိဘခင်လက်အုပ်တို့အုပ်နေရတယ်အဲ့ဒီကလည်းယူတာပဲဖေ။သူတို့လူရှိတော့နည်းနည်းလျှော့ယူတာပေါ့ဗျာ။လူမရှိရင်တော့အကုန်ယူမှာဗျာ။စဉ်းစားသူတရားလေးနည်းနည်းကျင်းသွားတော့ဩသူတို့လည်းစားကြမရှိလို့ယူတာဗျာ။ဩဖြီလုံးလေးပါတာစားကြရှိရင်တော့ဘယ်လိုပြည့်စီပဲယူမလဲအကြက်တည်းတွေ့နေတာဟုတ်
ဲဒါလောဘကိလေသာမေးရလောင်မကိုမသိတာလောင်ရတာလည်းသဘောကျတယ်ရှာလို့ဘူးလို့အရှင်းပြင်းနေလောဘမီးလောင်တာပေါ့ရှာလို့ဘူးလို့အရှင်းမပြင်းတော့ဒေါသမီးလောင်တာပေါ့သူနဲ့တွေ့နေတော့မောဟမီးရသာသာတာမပါဘူးလားအဲရှာလို့ဘူးလို့အရှင်းပြင်းနေရင်တော့အာဟုမရှာဘူးရှာလို့ဘူးလို့အရှင်းမပြင်းဘူးဆိုရင်အာဟုရှာတယ်အဲဗေဒင်မဲမေးရမလားဓာတ်ရှင်မဲဓာတ်ရှင်ဓာတ်ရိုက်ပဲလောက်အောင်လားငွေကုန်ရှာတော့မယ်ငွေကုန်ရှာပြီးဒုက္ခရောက်တယ်ရောက်အောင်ဆရာတော်ပြောပြီးလုပ်တော့မယ်အဲမောင်ကြီးငွေမဲ့ဘယ်ရင်မေးဘူးလားမင်းတော့ဟောတဲ့အတိုင်းမလုပ်ဘူးလားကံကောင်းနေတာဟုတ်ရှင်းသာပုဂ္ဂိုလ်သားအာကိုလားသင်ရမသိရင်ပုဂ္ဂိုလ်ကတောင်းတမယ်။သင်ရပြီတော့ဟာဒါလောကမှာအရှင်ပြေတာကြီးလည်းမရှိဘူးအရှင်မပြေတာကြီးပဲလည်းမရှိဘူး။သိရမှာပဲ။ဘာလို့လောကဓာတ်တရားတွေမှာပါတယ်လေ။နေနပတနာဒုက္ခဒုက္ခရာသောအာရသောလာဘောအာနာဘော။လောကဓာတ်တရားရှိပါကတိုက်။ဘယ်သူမှချမ်းသာမပြီ။ဒီတော့ဝိပဿနာမဲ့ကထကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာမနိုင်ဘူးလား။ကိလေသာနှမျိုးနိုင်တယ်ဆရာတော်ဝိပဿနာမဲ့ဆွမ်းရည်သတိသံမြင်ရလို့မထင်နဲ့လောကုတ္တရာမဲ့ကဟောဒီခန္ဓာထဲမှာအောင့်နေတဲ့အနုတ္တရကိလေသာသိအောင်တတ်နိုင်တဲ့အတွေ့သူရှိသူကကျေစုပြုလို့ဖြစ်ပြတခါတည်းညောင်းအောင်မချုပ်ဘူးလားအလိုလိုချုပ်တာလားဖြစ်ပြကျေစုပြုတဲ့အနုတ္တရကိလေသာသိသွားလို့လားဟင်းလက်ရှိရှင်ပါကမက်ကပညာတကိင်္ဂါဆိုရင်သူကအလွန်ထက်တာဟုတ်ဗျဒီတည်းကအနုတ္တရကိလေသာလည်းသိပါရောဒီခန္ဓာအရာရှိခံခံရလို့ဖြစ်ပြရှင်နေရတယ်ဟာဖြစ်ပြတယ်မမြင်တော့ဘူးဗျာဆိုတော့အနုတ္တရကိလေသာချုပ်သွားတော့ဒီဖြစ်ပြဆိုတဲ့ဝိကျက်ကျွတ်သွားတယ်ဝိကျွတ်တာတခြားလားနိဗ္ဗာန်အဲဒီခန္ဓာရှိတဲ့ညာအပြင်လှမ်းမြတာသဥပါဒိသေသာနိဗ္ဗာန်နှိအကွက်ချုပ်အောင်ရှိနိုင်သဥပါဒိသေသာနိဗ္ဗာန်ဒါကြောင့်ဆရာတော်ကနိဗ္ဗာန်သွားမြည်ဖို့ပြောတာဒီဘက်ကတဏှာလုံးလုံးချုပ်သွားမယ်ဆိုရင်ဟိုဘက်ဇာတိဇရာမရဏမပေါ်တာကအနုပါတိတိတာနိဗ္ဗာန်။ဒါဖြင့်မြင်အပ်တဲ့နိဗ္ဗာန်မြင်မှရောက်တဲ့နိဗ္ဗာန်ရောက်မှာပေါ့။မြင်အပ်တဲ့နိဗ္ဗာန်မှမမြင်ဘဲနဲ့ရောက်တဲ့နိဗ္ဗာန်ရောက်ပါမလား။ဒါဖြင့်နိဗ္ဗာန်အကျွေးလားလက်ငင်းလား။ခင်ဗျားတို့ဘုရားရှိတောင်းတာဝိဘဝဒူဒူဆိုတော့နင်းနေတော့ရှည်ရှင်သေးတာဗျာ။အခုယူမယ်လို့မပါဘူး။တောင်းလို့လည်းမရပါဘူး။လုပ်ယူမှရ။ဒါရင်ဒီမှာအဝိဇ္ဇာကလည်းပြည့်ဝိုင်းတယ်သင်္ခါရကလည်းပြည့်ဝိုင်းတယ်တဏှာဥပါဒံကလည်းပြည့်ဝိုင်းတယ်ဟောဒီကာမဘဝကြတော့အပြည့်မဝဘူးငါအတိတ်ကအလွန်လေးနေတယ်နော်ဟိုကကတတမေးတဲ့ပုဂ္ဂိုလ်တွေနဲ့တွေ့တော့ဘုန်းကြီးများရှင်းရတာရှင်းရတော့ကတော့သင်္ခါရကဧကံကာမဘဝကအနေကံဒါလောက်ပဲပြောတယ်သို့တော့ဘယ်လိုလဲအပြည့်ဝိုင်းတာကဧကံအပြည့်မဝိုင်းတဲ့ကာမဘဝကအနေကံဒီလိုပြောတာတော့သူကတော့ဘုရားကိုယ်တော်မြတ်ကြီးဒီသင်္ခါရရောဝိတ္တဆန္ဒပါခံရတာဧကမြတ်တန်တရားမယ်လေးတန်ရသွားတော့မရခင်ကမှားထားတဲ့အမှားတွေကာမဘဝမရှိဘူးလားရှင်အဲဒီကြတော့အကုန်ချုပ်သွားတယ်အဲ့ဒါအနိကဒါလည်းဘုရားကိုယ်တော်မြတ်ကြီးစီကြားဟောတယ်ဆိုတော့အကုသိုလ်လုပ်ပေါ့ဗျာဆိုတော့သူတို့ပြုတဲ့ကုသိုလ်ရဟန္တာတို့ပြုတဲ့ကုသိုလ်ဘုရားကိုယ်တော်မြတ်ကြီးတို့ပြုတဲ့ကုသိုလ်ကြတော့ကမ္မလာဖြစ်ပြီဘဝမဖြစ်ဘူးဒါကြောင့်အပြည့်မဝိုင်းတာကမ္မဆိုတာပြုကံများမတ်တာဟိုကြောက်ပြပေါ်စိုက်တဲ့မျိုးစရာမြင်နဲ့မတွေ့ရင်နဲ့မတွေ့တော့အပင်ပေါက်စရာရှိသေးလားအဲခင်ဗျားတို့ကြုတ်လို့ပုထုဇဉ်နေနေရတော့ဒီတဏှာကမချုပ်တော့ဒီမှာကမ္မဘဝဖြစ်လို့ရှိရင်ဟောကမ္မဘဝဖြစ်စရာဇာတိပရိစ္ဆသမုပ္ပါပါဠိတော်ရင်ဥပါဒနာဖြစ်စရာဘဝဟုဗျဘဝဖြစ်စရာဇာတိကြည့်တော့ရဟန္တာနဲ့ဘုရားရှင်ကိုရောင်မြတ်ကြီးလိုကြတော့တံပြပိသားပုဂ္ဂိုလ်တွေကြတော့တဏှာသိပိသားပုဂ္ဂိုလ်ကြတော့တဏှာဥပါဒမမရှိဘဲနဲ့ဒီကကာမဘဝကဖြစ်လို့ရပါ့မလားဘုရားသူတို့ပြုတဲ့ကာယကံဝစီကံမနောကံဒီကာမလာဖြစ်တယ်ဘဝမဖြစ်တော့ကာမဆိုတော့ကရိယာများပြုကံများမတ်တာကြောက်ကြပေါ်စိုက်တဲ့မျိုးစီဟာမြည်နေလည်းမတွေ့ရည်လည်းလည်းမတွေ့တော့အမြင်ပေါက်ပါ့မလားဒီလိုပဲတဲ့ဘုရားရဟန္တာများပြုတယ်ကာယကံမှုဝစီကံမှုမနောကံမှုကကမ္မတာဖြစ်ပြီဘဝမဖြစ်တွေ့တယ်နောက်ပရိစ္ဆေအကျိုးမပြီးတော့ခောဒီကံဖြစ်သွားများတို့ကျွတ်တို့ဟုတ်လားပုထုဇဉ်ကိုသောတာပန်ကိုသရဂံကိုအနာဂံကိုဒ
တဏှာကျနေရင်ကာမဘဝဖြစ်စရာဇာတိပရိသေအကျိုးပေးဦးမှာပဲရှင်းရလားဒါဖြင့်ရင်ဆရာတော်ဟောတာတော့သင်္ခါရကဤကံကာမဘဝကအနိကံဒါတော့ပဲဟောတယ်ဖောอยู่တော့မှာဟောသင်္ခါရကဝတ္တောဆန္ဒမအကုန်ခါတယ်ကိုတော်ကြီးတကူတော်နဲ့တားလို့မှမရဘူးဝတ္တောဆန္ဒကဒေါက်တာတိမခါဘူးလားခါတယ်တို့တော့ပြည့်စုံပါမလေးနိုင်ရတော့တဏှာချုပ်ဥပါဒံချုပ်တော့ကံပြာကိုယ်တော်ကမြတ်ကြီးပြုလုပ်တဲ့ကာယကံမှုဝစီကံမှုမနောကံမှုမရှိဘူးလားရှိပါရှိရင်ရှင်းရတော့လေကမ္မဘောလားကမ္မလားကမ္မပြုကံများမတ်တာကရိယာများပဲကမ္မဘောဖြစ်ရင်တော့ဇာတိပရိသေကျူပြီးမှာပေါ့ကမ္မရင်ဖြစ်နေတယ်သူကအနေကံအနေကံဆိုတာဟုတ်လားကျုပ်တို့ပုထုဇဉ်ကတော့ပုထုဇဉ်ကိုသောတပန်တရာကအနာကံကိုကမ္မဘောဖြစ်လို့ဟိုနောက်ပရိသေကျူရပေါ်မယ်ဘုရားရဟန္တာများကြတော့ကမ္မသာဖြစ်ကမ္မဘဝမဖြစ်တဲ့အတွက်နောက်ပရိသေအကျိုးပေးပေါ်သေးလားဒီသားကြောင့်အနေကံသူကဧကံခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းကအတိတ်ကပြုခဲ့တဲ့ကံကတော့အကုန်ခါမှာဒါကြောင့်ဝိပါကဝိဒုက္ခပြန်စားဆိုဝိတ္တောစန္ဒပအကုန်ခါရတာဒီခန္ဓာကြီးလို့ခါရတာဟောဝိသင်တဲ့ခန္ဓာကြီးဒါဖြင့်မကောင်းတဲ့ကိစ္စနဲ့ကြုံလဲဟောခန္ဓာကြီးလို့ခါရတာကောင်းတဲ့ကိစ္စနဲ့ကြုံလဲအခန္ဓာရှိလို့ပဲခန္ဓာအပြစ်ကိုမြင်အောင်ကြည့်နိုင်မှခန္ဓာသာတိုင်းဒုက္ခငြိမ်းတဲ့သဘောရောက်မှပြီးတော့မာဂံမီကိုခန္ဓာအပြစ်မြင်အောင်ပြတော့သူလည်းမြင်တာပါပဲနောက်ဆုံးမြင်တော့သူသောတာပန်တည်သွားနောက်ဆုံးဘုရားကိုတော်မြတ်ကြီးကသူ့အတွက်ဒီညက်ခင်လာထိုင်ရတယ်ဘုရားကြီးအမြတ်ကြီးပြီးတော့သူကိုယ်တိုင်တောက်လိုက်တော့သူ့ကိလေသာယောဂပျောက်သွားဒိဋ္ဌိကိလေသာယောဂပျောက်သွားတော့သောတာပန်မတည်ဘူးလား။အဲတဏှာကိလေသာယောဂပျောက်အောင်တောက်နိုင်ရင်တော့သရဂံအနာဂံညာနာဖြစ်မှာပေါ့ဗျာ။ဟုတ်တယ်မဟုတ်လား။ဒါဖြင့်ယင်ပရိစ္ဆသမုပ္ပါကျုပ်တို့ဒီလိုသာနာနဲ့ကြုံဆရာတို့နဲ့ဆုံလုံးမှာကိလေသာတတ်တဲ့နာယုံတတ်နိုင်တဲ့မဲ့ကိုအာကူပါ။တရားကိုအာကူမှာဘုရားကိုယ်တော်မြတ်ကြီးလည်းဘောဓိပင်နဲ့ရွှေပလဲမှာကိုယ်ကွယ်မှုအာကူမှုစိကမှုရှာတော့တခြားပြေးတာလားမဲ့ခင်တရားတည်းအာမဲ့ခင်တရားပဲကိုယ်ကွယ်မဲ့စိကမဲ့တရက်ဆဲမဲ့ဆုံးပြခြင်းတော့ဘုရားနဲ့စုသုံးစုတိုင်တိုင်မိတဲ့သံမရိပြမကြီးကဆင်းလာပြီအရှင်ဘုရားဆုံးပြခြင်းအမတ္တမမနဲ့ဘုရားရှင်းအောင်တော့ဘုရားလေဒီလိုတွေးပြီးဒီလိုပဲဆုံးပြပြီတရားကိုပဲကိုယ်ကွယ်ပူဇော်စိကတရက်ဆဲသွားပါတယ်လို့ထောက်ခံချက်မပေးဘူးလားဒါဖြင့်ကျုပ်တို့မှာလောကကြီးမှာခမည်းတော်လူပြည်ရောက်လာတဲ့တရားပို့တာအတ္တိဓမ္မယုံရောက်လာတဲ့တရားကပို့တာတရားတရားကိန်းအောင်လုံနိုင်ရင်ဂိုင်းသုတိဆောင်ဖို့မှလည်းတရားပဲဒုတိဆောင်ဖို့တာလည်းတရားပဲဟိုနိဗ္ဗာန်ဆောင်ဖို့တာလည်းတရားပဲဒါဖြင့်လောကကြီးမှာသူများအုပ်ချုပ်တာလားတရားအုပ်ချုပ်တယ်ဟေးဒါဖြင့်ကိုယ်တဏ္ဏမှာကိုယ်ကဲတင်မဲ့တရားကိန်းအောင်ကတော့မဲ့အလုပ်ကျူးစားလုံမှရမယ်မာဂန္ဒီလုံတော့သူသောတာပန်တည်တာပဲဟုတ်တယ်မို့လားဟိုမုန်ဆိုးကြီးတွေလည်းကိလေသာရှိပြီးတော့သူတို့ကိလေသာခိုင်းတဲ့လူများသားကောင်သားအသက်တွေကိုတတ်ဖြတ်ပြီးစားနေတာနောက်ဆုံးကိလေသာဝင်လဲကြော့ရောပြန်လုပ်သေးလားမလုပ်ဘူးဆိုင်ကိုကြည်ဝင်းလဲဒီမှာဝွကြောင်လုပ်သွားရင်မင်း၆ပြန်ခြင်းနဲ့စိတ်ပေါ်ပါမှာလမ်းလုပ်ပါကွာအဲမင်းလူတဲ့တန်ကငါပြန်ဆော့မှာပေါ့မင်းလူတဲ့တန်ကငါကထိန်နဲ့တည်းပြီးငါရှိတဲ့တန်ကငါဆော့မှာမယ်ကနေမလားဟဲမကိလေသာနိုင်ပွဲအနိုင်တိုက်မှာလားရက်စီပြန်မှာလားဟဲအားလုံးကိုငြိမ်းသွားတာပဲငြိမ်းသေးထိုးလိုက်တာတကားလေခင်ဗျားတို့ကအနိုင်တိုက်မယ်ဆိုတာမလာဘူးညက်စီရုံကတော့ခင်ဗျားတို့နီးပဲရမယ်ချက်ကျူစာကိုယ်ရင်ကိုယ်ရရောက်ရှင်းရလားရှင်းတယ်နာရက်စီသွားပြီတော့ကြအောင်ကြီး